ဒီမှာပါမင်္ဂလာပါမင်္ဂလာပါညီမညီမပြုခေါ်လဲဂျူလီယာတီညီမဒီတခြင်းဆိုတော့ဘူးကောင်လေးစပါလာတဲ့အချိန်ကပါနော်ဘယ်ယာရီကြောင့်ဝဒနာစပါလဲခုနှစ်အရွယ်လောက်ကလေးကနေဖျားချောင်းနေမှာဆိုရဲ့အဲ့ဒီကလေးကနေပြီးတော့မှခုချိန်ထိပဲတော့တာအကြောင်းတက်တာရောပဲညီမရောက်ရောက်တခြင်းနေဆိုဖြစ်တယ်တော်တော်များများဟိုရှင်ပြောရင်တော့ ဆိုတာဒီတစ်ချင်းနဲ့ညီမနဲ့အကိုအနေနဲ့မလိုက်ဘူးထင်တယ်အကိုအနေနဲ့ပြီးတော့အရန်စိတ်တိုင်းမကြောက်ဘူးကွာဒါပေမဲ့အကိုတို့ပေါင်းပြီးတော့လှုပ်လို့ရတယ်လို့အကိုယုံကြည်တယ်အဲ့တော့ကြောင့်အကိုလှည့်တယ်ကဲကျေးဇူးများအင်တမားတယ်တကယ်ကိုကော့တီချိန်သွားတာချိန်သွားတယ်ဝင်မှုကိုဖတ်တယ်နောက်ပြီးတော့ bridge ပြီးသွားရယ်အော်လိုက်တယ်အော်လိုက်ပြီးတော့ထချင်းနဲ့နောက်တစ်ခုဒီတစ်ခုထချင်းနဲ့ထချင်းနဲ့နောက်တစ်ခုမြင့်တဲ့ထမြင့်တဲ့ထမြင့်တဲ့မြင့်ရအောင်လို့ဒိုင်းနေအားလုံးကိုဒီ coach တွေအားလုံးဆွဲခေါ်သွားနိုင်တယ်ပေါ့နော်အဲ့ဒါကတော့ဝမ်းသာစရာပါပဲဟုတ်ကျေးဇူးတင်ပါတယ်ကိုယ်စီနဲ့ပတ်ပြီးတော့ဆက်ပြီးစူးစမ်းမယ်ဆိုရင်တော့ကျွန်တော်ကကျွန်တော်ထင်တာကျွန်တော်အဲ့ high pitch အများကြီးပါတဲ့တစ်ချင်းနဲ့မဆိုးရင်လည်းကောင်းမယ်နဲ့တူတယ်အဲ့လိုအေးအေးလေးနဲ့ပုံစံမျိုးလေ အဲ့လိုမျိုးဆိုရင်ပိုဆက်ဝင်စားကြကောင်းမဲ့တင်တယ်။နောက်ရှေ့လျှောက်ပြန်စဉ်းစားဖို့ပေါ့နော်။ဒီပြန်ပွဲနောက်တစ်စင်းနေတက်သွားတဲ့ခါကျကောင်းတယ်ဘာပြောစရာမရှိပါဘူး။မိုက်တယ်။ကောင်းဆုံးကတော့ချစ်စရာလေးပဲ။ရှေ့စီးတင်ပါတယ်။ဒေသမမရဘူး။ကိုယ်ကချစ်တဲ့သူချစ်ရတာကြည့်ပါလေ။အနည်းကလာကြည့်ပါဘူး။ဆိုရင်ရမယ်ဆက်ဖို့။ဘုဘောကစားရနော်။စရာ။ဘုဘောကလား။